tu ga damita di. Eri do aku tegajido tegamajido go si siya tamadiyo miaswapaya tura gandhi ga pyode. Viva jizu samakombu lo pyode ka aku ke teipan ke luri ga. Apuri ba ta ta tu tu bubu de de pyo jara wa sa konga ma bo ma kong si me la. ตะเตปุบุเตเตตาตาทุทุเปียวจาดากงยูเวจวาเปียวหนีจาดาบาลูดิแค่กะลีริเยอตุยเดมาไม่ရှိဘူးล่ะရှိတယ်အမလို့ထော်လော်ကလည်းအရန်လောက်တာပဲเนาะအခုတခါကြီးဥပမာပေါ့အော်အမေကိုတိတ်ချက်တယ်เนาะအဖေကိုတိတ်မြတ်နိုးတယ်ဒါကြောင့်မို့တို့ဝါကြောတဲ့တင်းကြောမကရော်တယ်เนาะဝါကြောမကရော်တယ် ဝင်မကရော်တယ်အမေကိုတလာတဲ့ချင်းဆန်းအေးစီဘုံလေးပို့တယ်တိုင်းနဲ့ထားတယ်ကားနဲ့ထားတယ်တလီဖုန်းနဲ့ထားတယ်ပတ်စံနဲ့ပုံပေးထားတယ်လူလီသေးမရှိနော်တခါကြီးတို့ပေးတာကစက်ကူတွေပဲအမေပေးတာကအသက်ဘယ်ဟာကတန်ဖိုးကြီးနေတယ်လဲတခါကြီးပေးတဲ့ပတ်စံတွေကစက်ကူတွေပဲလीနော်အမေပေးတာကအသက်ဘယ်ဟာတန်ဖိုးကြီးလဲ โอ้กูบวชมาอัตถะเถิดตําโพจีได้อย่าฉิเตลุล่ะไม่ใช่ครับแน่จมารีตองไม่ปัดเตกูอมีเนี่ยอภีก็ไปนี่เด้เนาะเกจิเอาตอตะกาจีโตก็อ๋อตะละตะเจอมีโหสันเตไอ้สีตะบงตั้วพี่รอไปๆดิเนาะปีตะกาจ้ะรอตะกาจีโตก็ตะเน็ดตะคาโตหมดตะละตะคาซอตลอดๆล่ะพี่ตะชุตะเน็ดตะคาตองไม่ยอดตาดิญาจีเป้ไม่ใช่หูล่ะเนาะ တနေ့တစ်ချိန်မပြောနဲ့အောင်တလားတစ်ချိန်မဆုံနဲ့အောင်နော်တရက်တစ်ခါတောင်မှနေ့တိုင်းပြုစုလို့ကျွေးနေအောင်မှမကြည့်ဘူးကိုကမနေ့တစ်ခါညတစ်ခါဖြစ်မယ်ဟိုကစက္ကန့်တိုင်းမှဂျေဇူးပြုတယ်နော်တို့ကတနေ့တလားတရက်ဟိုကစက္ကန့်တိုင်းမှဂျေဇူးပြုနေတယ်ဒါကြောင့်အမေဂျေဇူးအမေကိုဂျေဇူးတင်တယ်လို့မပြောရဘူးအဖေကိုဂျေဇူးတင်တယ်လို့မပြောရဘူး เจซูရှိပါတယ်လို့ပြောပါเนาะเจซูတင်တယ်ဆိုတာဆလိမ်မီတောင်းတို့လဲเจซูပဲဗျမပြောဘူးလားအဲ့ဒီလိုပါဇာပြားစကားမုန်းစရာကောင်းတယ်အမေကိုတကယ်မြတ်နိုးတယ်အဖေကိုတကယ်ချစ်တယ်ဆိုရင်မိဘနှစ်ပါးပေါ်မှာအမေเจซูရှိပါတယ်တင်တယ်လို့ပြောမှာလားရှိတယ်လို့ပြောရမှာလားအဖေเจซูကိုတင်နေရမှာလားရှိတယ်လို့ပြောရမှာလား ဒါကြောင့်အော်ဂျေဇူးရှိပါတယ်။မရှိတာပါလေ။နော်။အဲ့ဒါကြောင့်အမေကအဖေကစက္ကန့်တိုင်းမှာပေးဆက်နေတယ်ဂျေဇူးပြုနေတယ်နော်။ကိုကတသက်တခါတလတခါတာတရက်တခါသွားပြီးတော့ဆန်အိတ်စီဘုံအဖိုးမတန်တာလေးနဲ့သွားဆက်လို့ခြေနိုင်စရာရှိရဲ့လား။ အဲဒါကိုသိရမယ်တကကြီးတို့ဒါကြဘိခဝေချက်သာတတိချက်သမီးတို့လောကသမီးဟောဒီလောကကြီးတွေမှာနာတုပတိကရံကျေစုတရားပေးစာ၍မကုန်နိုင်တဲ့ပုဂ္ဂိုလ်ဆိုတာဒွိနာဟန်နှစ်ယောက်သောပုဂ္ဂိုလ်တို့ပါသည်ကတမေတံဒွိနာအဘယ်နှစ်ယောက်တို့နေဟူမူကမတုစာအနန္တဂုံအေးကျေစုရှင်မိခင်ကြီးတည်း၎င်းပိတုစာအနန္တဂံဝေကျေစုရှင်ဖခင်ကြီးတည်း၎င်းဣတိဣမေတံ ဣတိဣမေတံဒွိနံဤနှစ်ယောက်သောပုဂ္ဂိုလ်တို့သည်ကနာတုပတိကရာကျေးဇူးတရားပေးဆက်၍မကုန်နိုင်ပါဘူးယေလို့တေတေတို့မိဘရဲ့ရင်ကိုပုံကန်ဆုံးကန်လို့သူများရှင်တော်ကြအောင်ကောင်းစွာမဲ့သွေးဟောကြတော်မူအပ်ပါပေတည်း ဒါကြအခုအစဉ်ပြောလာတာအမေဂျေဇူးတွေနော်အမေဂျေဇူးတွေအဲ့ဒီလိုပြောလိုက်တော့တခါကြီးတွေကနော်အခုကြည့်ဖုန်ကြီးတွေတရားဟောရင်လေအမေကိုပဲဂျေဇူးလို့ပြောတယ်နော်ရုပ်ရှင်ဇာကားတွေကြည့်ရင်လေအာအမေနိုးဘိုးပဲဒါပဲဟောကြတယ်နော်ဇာကားတွေကလည်းအမေကိုပဲဦးစားပေးဖုန်ကြီးတွေကလည်းအမေကိုဦးစားပေးပြောတော့အဖေဆိုတာအိမ်မှာလကားလူကြီးကိုဖြေးယူအဖိုးမတန်တဲ့လူလိုလိုနော် အဲ့ဒီတော့သူတော်ကောင်းတို့အဖေဟာလူပိုကြီးပေါ့ဂျေဇူးမဲ့တဲ့ပုဂ္ဂိုလ်ကြီးလို့အိမ်မှာအပိုလို့ဖြစ်နေတော့တာနော်အဲ့ဒါကြောင့်မို့လို့သူတော်ကောင်းတို့အမေဟာနိုးဖို့ဂျေဇူးရှိခဲ့ပါတယ်မရှိဘူးလားဒါ
တခါကြီးတို့ဦးစင်းတို့အမေပိုက်တဲကိုရောက်တဲ့နေ့တုန်းကလေကလလာရေကြီးသွေးတစ်ဆက်ပဲနော်ဟောချစ်ကျိုးလေးတွေကနေပြီးတော့အာဟာရဩစာဓာတ်တွေကိုပို့နေတယ်အဲ့ဒီချစ်ကျိုးလေးတွေကနေပြီးတော့ရိတ်ခါပို့နေတာအဖေချွေးစက်တွေပါနော်အဖေလှုပ်စာတွေမဟုတ်ဘူးလားဒါပြအဖေကြီးစုမပါဘူးလားပါတယ်နော်အနီးလေးတစ်ထဲကအစာ အဖေချွေးစက်တယ်လို့ဆိုရင်လွဲပါမလားအော်ဒါကြောင့်မို့သူတော်ကောင်းတို့ဒီနေ့တခါကြီးတွေတခမကြီးတွေနော်တခမကြီးကဗီဒီယိုဖွင့်ငားတဲ့ဆိုင်ကနေပြီးတော့အမေနို့ပိုးဆိုတဲ့တိတ်ခွေလေးငားလာညာဥပိုင်းကျတော့ထမင်းစားပြီးမိသားစုတွေဝိုင်းစုဗီဒီယိုကြည့်ကြည့်တဲ့ခါကျတော့အမေကိုဂုံတင်အမေကိုအမော်တင်ပြီးတော့ပြောထားတော့ အဖေမှာစစ်မကြည့်နိုင်တော့ဘူးနော်ဘာဖြစ်လို့လဲဆိုရင်အဖေကလူပိုကြီးတယောက်လိုလိုကျေးဇူးမဲ့တဲ့လူလိုလိုကတိကောင်းတဲ့ခံစားရတာတော်တော်ခက်နေတယ်အဲ့ဒါနဲ့တခါကြီးကထသွားပြီးတော့အိယာတဲ့ဝင်အိတ်နေလိုက်တယ်မနေ့မိုးလင်းကြတော့လက်ဖေးကြီးဝိုင်းထမင်းဝိုင်းမနေ့စာဝိုင်းမှာပြောတယ်နော် ဖေညာဘာဖြစ်လို့ဇာကမကြည့်လဲဒီမှာငါသားနော်လောကကြီးကလူတွေကအမေနို့ဖို့အမေနို့ဖို့ပဲပြောကြတာပဲအခုမင်းတို့ကြည့်စမ်းနော်မင်းတို့တွေမပူမပန်မတောင်းမကြမပူပန်ပဲနဲ့အခုစားနေရတဲ့ထမင်းတွေအားလုံးကအဖေချွေးစက်တွေပါဘယ်သူချွေးစက်တွေလဲချစ်ကျိုးလေးတွေကနေပြီးတော့ပို့ပေးခဲ့တာလေအဖေချွေးစက်တွေ လောကတဲကိုရောက်လာတဲ့အခါမှာသားတွေသမီးတွေဇနီးမယားသမီးသားတွေကိုမပူမပန်ပဲနဲ့လေနော်စားနိုင်ဖို့ဝတ်နိုင်ဖို့နေနိုင်ဖို့ရန်အတွက်သူများချွေးစက်တွေလားအဖေချွေးစက်တွေလားအခုငါသမီးစားနေတာဖေဖေချွေးစက်တွေနော်ငါသမီးလေးရဲ့နေတိုင်းပညာသင်ယူနေွယ်ကိုရတာငါသမီးလေးရဲ့ဘွဲရတတ်ပုံကြီးဟာဖေဖေရဲ့ချွေးကိုမတ်တမ်းပြူတာတဲ့သင်္ကေတပါသားသမီးတွေရဲ့ဘွဲရတတ်ပုံကြီးတွေဟာလေ အဖေချွေးစေရဲ့သင်္ကေတကိုမပုံတင်ထားတယ်ဆိုရင်လွဲပါမလားမလွဲဘူးပဲအဖေလှုပ်ချွေးခဲ့တဲ့သားတွေကိုပညာသင်သမီးတွေကိုသင်ခဲ့တယ်ငါသားလေးအခုဝတ်ထားတဲ့အဝတ်တွေပစိုးတွေကိုအဖေချွေးစေဆိုရင်လွဲပါမလားမလွဲနိုင်ဘူးပဲနော်အခုငါသားတို့နေတဲ့ဒီတိုက်အိမ်ကြီးဟာလေအဖေချွေးနေရင်ထားတာလေဘယ်သူချွေးနေလဲ ဒါပြေသူတော်ကောင်းတို့ဥစဉ်တို့မှာအမေကျေးဇူးပဲလားအဖေကျေးဇူးမပါဘူးလားပါပါတယ်ဗျာဒါကြောင့်အမေကျေးဇူးကိုပြောရင်အဖေကိုဥထိတ်မှာထားပါအဖေကိုဘယ်ပေါ်မှာထားရမှာလဲဥထိတ်မှာထားရမှာမယ်အဖေကိုအမေကိုချစ်တယ်လို့အဖေကိုလည်းမြန်လို့ရမယ်နော်ဒါကြောင့်မပူမပန်ပဲနဲ့စားနေရဝန်နေရ နော်ပညာသင်နေရတယ်နေနိုင်တဲ့ဒီတိုက်တေးနေနိုင်ကြတယ်ဆိုတာအဖေချွေးစက်တွေပါဘယ်သူချွေးစက်တွေလဲအဖေချွေးစက်တွေကျေးဇူးမရှိတာလားကျေးဇူးရှိနေတာလားအဲ့ဒါကိုတခါတည်းပြီးတော့အမေပဲကျေးဇူးရှိတယ်လို့ပြောလိုက်ရင်တစ်ဖက်ကိုစောင်းသွားမယ်နော်အဖေမပိုင်အရာရာမပြီးဘူးပြီးနိုင်ပါမလားဒါကြောင့်ဖခင်ကအမေတစ်မျိုးတည်းကိုခေါ်တာလားမိဘနှစ်ပါးကိုခေါ်ခဲ့တာလား နာတုပတိကာရံကျေးဇူးတရားပေးဆက်၍မကုန်နိုင်တဲ့ပုဂ္ဂိုလ်ဆိုတာဒွိနာဟံနှစ်ယောက်သောပုဂ္ဂိုလ်တို့ပါသည်တယောက်ထဲလားနှစ်ယောက်တွဲလားဒွိနာဟံနှစ်ယောက်သောပုဂ္ဂိုလ်တို့ပါသည်ကတမိတံဒွိနံအပင်နှစ်ယောက်တို့နေဟူမူကမာတုစာအနန္တဂုံအေကျေးဇူးရှင်မိခင်ကြည့်သည်၎င်းပိတုစာအနန္တဂိုင်ဝေကျေးဇူးရှင်ဖခင်ကြည့်သည်၎င်းဣတိဣမေတံဒွိနံဤနှစ်ယောက်သောပုဂ္ဂိုလ်တို့သည်နာတုပတိကာရံက
နော်ဒီလိုဆိုရင်အမေမှာနှုတ်ဘိုးရှိခဲ့တယ်လို့အဖေချွေးဘိုးတွေကတို့မှာမရှိဘူးလားအဲ့ဒါလို့အမေလုပ်တဲ့လူကပြောပြရမယ်နော်သားအခုသားစားနေတဲ့ဓမင်းကလေနင့်အဖေရဲ့ချွေးဆက်တွေပါနော်သားဝတ်နေတဲ့အဝတ်ကနင့်အဖေရဲ့ချွေးဆက်တွေပါနော်အခုသားပညာသင်နေတဲ့စရိတ်စကပညာတွေအားလုံးကနင့်အဖေရဲ့ချွေးဆက်တွေပါနော်ငါသားလေးအခုနေတဲ့တိုက်ခန်းလေးဟာနင့်အဖေရဲ့ချွေးဆက်တွေပါနော်အမေနှုတ်ဘိုးကတစ်နှစ်တစ်နှစ်ခွဲလောက်ဆိုးခဲ့တယ်နော်
အဖေချွေးဆက်ကချစ်ကြိုးကနေပြီးတော့တစ်သက်လုံးပဲနောက်ဆုံးအိမ်တော်ကိုရင်တော်မှအမွေပေးလိုက်သေးတာအဖေချွေးဆက်ကတစ်သက်လုံးမဟုတ်ဘူးလားကြည်စမ်းအမေချွေးဆက်ကိုတစ်နှစ်ခွဲလောက်ဆိုတဲ့နုဘိုးတော်မှမကြည့်ဘူးကျေးဇူးကြည့်တယ်ဆိုရင်အဖေချွေးဆက်တစ်သက်လုံးပြောရင်လွယ်ပါမလားကုံနိုင်စရာရှိရဲ့လားအဲ့ဒါကြောင့်မို့သူတော်ကောင်းတို့အဖေဆိုတဲ့ကျေးဇူးတရားတွေဟာအမေကပြောပြပေးရမယ်နော်အဖေကဖော်မပြောခြင်းဘူးလေအမေလှုပ်တဲ့လူကသားကိုသမီးကိုအဲ့လိုပြောပြမှာမိကောင်ဖခင်မိကောင်နော်အမေကကောင်းမှစိုးနေလို့မဟုတ်ဘူးသားသမီးကိုအဲ့လိုကောင်းကောင်းမော်မော်တော်တင်ပေးမှအဖကိုခင်တာအဖကိုချစ်တာအဖေကိုချစ်တာအမိကောင်မှအဖကိုခင်သွားတာမိကောင်ဖခင်မိကောင်ဒါပြတက္ကမကြီးတို့ပြောပြရမယ်နော်မဟုတ်ဆိုရင်အမေတယောက်တည်းကိုပုံဩသွားလိမ့်မယ်အဲ့ဒါလို့ဆိုရင်အဖေချေးစစ်တည်နေနော်ဘဝနေရင်ခဲ့ရသူမို့ရင်ကွဲမတ်တာအဖေခံစားရလိမ့်မယ်မခံစားရဘူးလားနော်ဒါကြောင့်သူတော်ကောင်အပေါင်းတို့မိဘနှစ်ပါးကျေးဇူးကိုစမကုံစကုံရဲ့လားမှန်ပါဗျာဦးဇင်းပြီးခဲ့တဲ့သင်္ကန်းစာနှစ်ချက်ရှိပြီနော်မိဘကျေးဇူးကစက္ကန့်တိုင်းမှာအသက်ကိုပေးနေတယ်နော်အသက်ရှိလို့ဘဝရှိတယ်ဒါကြောင့်ငါအသက်ငါဘဝငါရဲ့အရာရာဟာမိဘကျေးဇူးကြောင့်အရာရာဘသူကျေးဇူးကြောင့်ဒါတစ်ချက်နံပါတ်နဲ့ဆက်မကုံဘူးဆိုတာစက္ကန့်တိုင်းမှာကျေးဇူးပြုနေတယ်စကူတွေလားဆိုင်အိတ်စီဘုံလားဆိုတော့ဒီလိုတန်ဖိုးမဲတာဒီအမေမပေးဘူးဘယ်လူဘယ်နဲ့ဘယ်ပြမာမှမပေးနိုင်တဲ့အသက်ကိုပေးတာအမေအသက်ကိုပေးနေတာမိဘပဲဒါကြောင့်မို့စမကုံဘူးတခါတလေပေးတာလားစက္ကန့်တိုင်းမှာပေးတာလားစက္ကန့်တိုင်းမှာပေးတာပါတခါကြီးအိပ်ပျော်နေတောင်နှလုံးခုန်နေတယ်နော်ဘု து သွေးပါလေအေးဒီလိုဆိုရင်ဒုတသက်တာစပ်ပါတော့လဲမကုံနိုင်ကုံမမလားကုံပါဘူးဗျာဦးစင်းတို့အလောင်းတော်စင်ပြူတော်ဖြစ်စဉ်ဘဝတုန်းကဟိုစံတော်ရဏတောင်ချီမှာမြင့်မြင့်မြင့်မိခင်အိုဖြစ်တဲ့စင်အိုမကြီးကိုလှုပ်ကျွေးနေတာနော်ကောင်းမေမော်ပြီဆိုတာကိုအမေစီကိုပို့ပြီးတော့ကျွေးမွေးပါတော့လဲပဲသူ့ရဲ့တပည့်တွေကလမ်းကအကုန်ယူစားတယ်အဲ့တော့အမေကအားပြတ်ပြီးတော့မတ်တပ်ကလဲနေတယ်အလောင်းတော်စင်မင်းကဒီနေ့အမေကိုလွမ်းတယ်အမေကိုလည်းလွမ်းတယ်အမေကိုလည်းတတိယတယ်အမေစီမရောက်တာကြာခဲ့ပြီဒါကြောင့်မို့ငါဒီနေ့အမေကိုသတိရလိုက်တာအမေစီကိုသွားကျင်တယ်။ဟောစင်ကလေးကအမေကိုလွမ်းလို့တယ်။ဘသူ့ကိုလွမ်းနေတာလဲ။အမေကိုလွမ်းတယ်။အိုးအိုးတက္ကမကြီးတို့လွမ်းဖူးရင်သိကောင်းမယ်နော်။တက္ကမကြီးတို့လည်းအမေကိုလွမ်းတဲ့စိတ်လေးပေါ်ဖူးရင်သိကောင်းပါပဲ။အခုတော့လေကိုဟာနော်။အေးပြောရင်မကောင်းတော့ဘူးပေါ့နော်။အခုစင်လေးကအစဉ်ပြူတော်လေးကအမေကိုလည်းလွမ်းတယ်အမေကိုလည်းတတိယတယ်အမေကိုမတွေ့ရတာကြာပြီစိတ်ထဲမှာတခုခုများဖြစ်နေမလားလို့အောင်မင်းမိတယ်အမေစီကိုသွားမယ်ဆိုတော့အမေစီကိုသွားတော့ဟိုကြတော့အမေကလှဲပြီးတော့နေတယ်နော်နှမောင်းလေးကိုယူပြေးထုလိုက်တယ်အမေနေမကောင်းဘူးလားအမေဘယ်လိုဖြစ်တာလဲနော်အေးသားရဲ့အမေနေမကောင်းဘူးအိုးအမေပိန်လိုက်တာအမေပိန်လိုက်တာနော်အမေဘလို့ဖြစ်တာလေသံဟောဒီကငါပြောခိုင်းနေအုံတီတွေငါပြောသေးတယ်ကောင်းပြီမော်ပြီဆိုတာတွေကိုအမေကိုကြွေးတယ်အမေကိုပေးတယ်ဒီလောက်ကောင်းတာတွေစားနေရဲ့တန်းနေဘာဖြစ်လို့အမေအပြတ်ရတာလဲအမေဘာဖြစ်လို့ပိန်ချုံချင်းနေတာလဲသားရဲ့သားပြောတဲ့အုံတီငါပြောခိုင်းဆိုတာအမေတခါဘူးမှမစားရဘူးပါဘူးနော်အမေတခါဘူးမှမစားခဲ့ရပါဘူးဟောကြည့်နော်သားကပေးပြီမယ်အမေစီကိုမရောက်တော့အမေအပြတ်ပြီးလဲနေတယ်အဲ့ဒါကိုနှမောင်းလေးကိုဆွဲပြီးတော့တအားထူလိုက်တယ်ဆိုရင်ပဲသားအတန်ကြားတယ်ဆိုရင်ပဲအမေမှအာရှိပြီးတော့ချက်ချင်းထားရနိုင်သွားတာပဲနော်ဒါကြောင့်မို့ရှေးလူကြီးတွေကပြောတယ်သားဆိုရင်အားဖြစ်ပါတည်းမိဘတို့အတွက်သားဆိုရင်ဘာဖြစ်တယ်လဲအားဖြစ်ပါတယ်ခင်ဗျာအခုကဲကြားဖြစ်သွားတာဒီအများကြီးပဲနော်အဖေကိုပြဿနာရှာအမေကိုပြဿနာရှာမိဘကိုစိတ်ဆင်းရဲအောင်လုပ်တာတွေဟာအားမဖြစ်တဲ့ပြင်ကြားဖြစ်သွားပြီမရှိဘူးလားမှန်ပါတယ်ခင်ဗျာအခုကြည်စမ်းအလောင်းတော်လေးကအမေဆိုတဲ့ရင်မာထားတဲ့အကျဉ်းသားစကားနဲ့အမေလို့
ခေါ်လိုက်တဲ့အတန်ကိုကြားလိုက်ရတဲ့အမေရဲ့ရင်မှာအားရဖြစ်တဲ့ချစ်ချင်းထားရနိုင်တယ်လေဒါကြောင့်သားဆိုရင်အာသားဆိုရင်သမီးဆိုရင်ထီးအရေးမိုးရမယ်နော်တချို့သမီးတွေကမီးလိုပူလောင်အောင်လှုပ်သွားတယ်မီးဖြစ်သွားတာတွေကမရှိဘူးလားမှန်ပါတယ်ခင်ဗျာနော်ဒါကြောင့်ตาရဲ့နော်ငါသားလေးရဲ့အတန်ကိုကြားလိုက်တာမိမိအားရှိလိုက်တာသားရဲ့မိမိရဲ့သားပူပေးတာဒီအစားလည်းမစားပါဘူးသားရဲ့ဒါပေမဲ့လို့လေပဲသားရဲ့အမေအားလေးအဲ့ဒီငါပြောသီးငှက်နေတာစားစရာတောက်စရာတွေကိုငှက်နေတာမဟုတ်ဘူးသားရဲ့ဟင်ဒါဆိုမိမိဘာငှက်လို့လဲမိမိဘာစားခြင်းလဲပြောလို့ပြောတယ်သားရဲ့မိမိကုတကမာကြီးတွေပြောတယ်လို့ဆိုရင်ဆန်အိတ်တို့စီပုံးတို့မလိုချင်ဘူးပေါ့ဒါတွေငတ်နေတာထမင်းငတ်နေတာမဟုတ်ဘူးပေါ့သားရဲ့မိမိစီကိုမကြမကြလာပါနော်သားလေးရဲ့အတန်ကိုလည်းကြားခြင်းတယ်သားလေးကိုလည်းတွေ့ခြင်းတယ်မြင်ခြင်းတယ်ရှင်းရှင်းပြောရင်တော့သားရဲ့အမေမြတ်တာပဲငတ်တယ်ဟောအမေဘာငတ်နေလဲနော်အဲ့ဒါကိုတကမာကြီးကအမေစီကိုဆန်အိတ်ကိုပို့ပေးလိုက်ပြီးစီပုံးပို့ပြီးတောင်းဝေါ်ကြည့်ပြီးလုံးမနေနဲ့အမေကထမင်းငတ်နေတာမဟုတ်ဘူးမြတ်တာငတ်နေတာအခုအမေရဲ့နေကောင်းရဲ့လို့နှမောင်းလေးကိုဆွဲထူတယ်အကျင်နာတရားလေးကိုရတော့အမေအားရှိကျမ်းမာသွားတယ်အကျင်နာတရားလေးကိုငတ်နေတာမြတ်တာအကျင်နာငတ်နေတာဘာငတ်နေလဲနော်တခါကြီးတို့ကသာပြောနေတယ်အမေကမျောနေတယ်နော်ငါသားလေးလာတော့မယ်ဒီနေ့တနေ့ကနေ့သားလေးရောက်လာမယ်သမီးလေးရောက်လာမယ်လို့မျောနေတယ်နော်ကဲဒါကြောင့်မို့သူတော်ကောင်းတို့အချိန်နှဲပြီးပြောကြည့်လိုက်ပါနော်ဥစ္စာဒနာပောပြီဝလဲအမြဲမြတ်တာငတ်နေရှာနှဖြာမိပါပဲမိပါတွေဘာငတ်နေလဲငတ်နေတယ်။ตาရဲ့အမေငပြောတိငတ်နေတာ၊အုံတိငတ်နေတာမဟုတ်ဘူး။ตาလေးရဲ့လာမကိုမျောနေတယ်။ตาလေးစီကမေတ္တာတရားကိုပဲလိုချင်တယ်၊အကျဉ်းသားတရားကိုလိုချင်တယ်။ตาလေးကိုပဲမြင်ချင်တယ်၊ตาလေးကိုပဲတွေးချင်တယ်။နော်။တယံတခါตาနဲ့กว่าကตาမှာမျက်စိနှလုံးရှိ၏မိဘတို့ဝံပန်းညွန်းွမ်းသူမိဘတို့ဝံပန်းညွန်းွမ်းသူမိဘတို့ဝံလမ်းနိုင်ပါမလားသားလေးကိုမမြင်ရရဲ့သမီးလေးကိုမတွေ့ရရင်မိမိရဲ့ရင်မှာပန်းနေဟာလမ်းနေမလားနှွမ်းနေမလားနှွမ်းနေပါဗျာဟောသားမှာမျက်စိနှလုံးရှိ၍မျက်စိထဲမှာလည်းမြင်နေတဲ့သားသမီးကိုနှလုံးသားထဲမှာလည်းတွေးနေတဲ့သားသမီးတွေကိုသားမှာမျက်စိနှလုံးရှိ၍အမိတို့ဝံပန်းညိုနှွမ်းသော၆သန်းသွေးသွေးလွမ်းတဲ့လေဖြင့်ညင်းနေမဟုငိုတာယူလျေအတန်တိတ်နဲ့ကြိတ်ကြိတ်ပြီးတော့ခေါင်းအိုးဘုံကိုကြားရတဲ့မြည်ရည်တွေဟောနော်မေတ္တာငတ်နေလို့ပြန်ပြောကြည့်ပါဥစ္စာဒနာပောပြီဝလဲအမြဲမေတ္တာငတ်နေရှာနှစ်ဖြာမိပါပဲ။အိုးအမေရဲ့ဒီလိုဆိုရင်သားကိုအမေတတိယတယ်။အမေထံပါမှာသားအမခွေးမခွာနေနိုင်ပါမယ်အမေ။အိုးအပေါင်းသင်းနေရတဲမကောင်းတာပဲ။နော်။ငါရဲ့တန်ဖိုးအကြီးဆုံးဖြစ်တဲ့အမေ။အခုသူကဆင်အပေါင်း7000ကိုအုပ်ချုပ်တဲ့ရှင်မင်းရင်ဆင်မင်းကြီးပေါ့။နော်ဆင်မင်းကြီး။အဲ့တော့မင်းဆိုတဲ့ယာတုနဲ့အမေဆိုတဲ့ဂုံပုတ်နှစ်ခုရှင်းလာပြီနော်နော်အခုအမြင့်မားဆုံးစည်းစိမ်နဲ့အမေရဲ့ဂုံကျေးဇူးနဲ့ရှင်းလာပြီနော်အခုဆင်ပြူတော်လေးကလေအမေကိုယွေလိုက်တယ်ဘသူကိုယွေလိုက်လဲစည်းစိမ်ကိုယွေသလားအမေကိုယွေသလားမလိမ်ပါဘူးလားပြောကြည့်လိုက်ပါငါဘဝမှာတကြိမ်သာရတာအချိန်မိပါအမေဟာတဘဝမှာဘယ်နှခါရအဖေဟာတဘဝမှာဘယ်နှခါရပစ္စည်းကြိုက်သလောက်ရှာရှာသလောက်ရတယ်မိမတွေးနိုင်ရင်10ရောက်ယူလဲရတယ်အမေ10ရောက်လို့ကျင်လို့ရမလားအဲဒါကြောင့်မို့သူတော်ကောင်းတို့တဘဝမှာတစ်ခါသာရနိုင်တယ်အဖိုးအနှစ်ကထိုက်တန်တဲ့အမေကိုယွေးလိုက်စမ်းပါအခုဆင်ပြူတော်လေးကအမေကိုယွေးတယ်နော်အေးတခါကြီးတို့ကအပေါင်းတင်တငယ်ချင်းအိုးပြောမနေနဲ့အမေဆိုရင်တန်ဖိုးကိုမထားရကောင်းမှမသိဘူး
နော်ဥချမ်းပဲလို့ပြစ်ထားလိုက်ကြတာပဲတန်ဖိုးနေတယ်ပေါ့လေဒါပေမဲ့အမေသေးရင်အစာထိုးစရာမရှိဘူးနော်နော်အမေကိုအစာထိုးစရာရှိလားမရှိပါဘူးဗျာမရှိဘူးဒါကြောင့်မို့တပဝမှာတခါသာရတတ်တဲ့အမေကိုရွေးတယ်အမေရေနော်တို့တို့ပြောရအောင်အဲ့ဒါနဲ့ပဲညတကောင်ရံအချိန်မှလေးခြေတံမကြောက်အမေကိုနှမောင်းကဆွဲပြီးတော့ဟောသူ့ရဲ့စီးစိမ်နေနဲ့အကုန်လုံးကိုဆော့လော်ပြီးတော့ဟိုးစန္ဒရဏတောင်ချီရကြောက်ကူကြီးထဲမှာနော်အမေကိုကြာရိုးကြာဆွဲပြီးရှားပြီးတော့ကောင်းကောင်းပြုပြုလှုပ်ကျွေးနေတဲ့တာအမိတိတ်ချစ်ကြပါတယ်ဟောအရှိတရားနဲ့ပြည်စုံတာမဟုတ်ဘူးမေတ္တာတရားနဲ့ပြည်ဝနေတာဘာရှိလို့ပြည်ဝနေတာလဲနော်သာအမိအေးပတ္တမြမရှိစိမ့်မစီလေမမိန်မီမေတ္တာတကူကြောင့်ယိုးဤ၍မသွားသာအမိအချင်းချင်းနဲ့မှအပြန်အလှန်မေတ္တာအကျင့်တာတရားတွေနဲ့ဘယ်စည်းစိမ်နဲ့မှမလဲနိုင်ဘူးတဲ့လဲနိုင်ပါမလားနော်အမေစီကအကျင်နာတရားကိုရမယ်ဆိုရင်တခါကြီးတို့ဘေးအယတာနဲ့မှမတူဒါကြောင့်မို့ဗျာသာအမိချစ်ချစ်ခင်ခင်ပြုစုစားရှောက်နေတော့မုတ်ဆိုးတယောက်ရောက်လာပြီးတော့လေမျက်စိလဲပြီးတော့ငိုနေတော့အစဉ်ပြုတော့လေကဩလမ်းမလို့လာကြောပေါ်တင်ပြီးတော့မြို့ကိုပြန်ပို့တယ်ပြန်ပို့တော့မုတ်ဆိုးကလမ်းကိုမှတ်တယ်တိုင်းပြည်ရောက်တော့ဆင်မင်းကိုသွားတတော်ဦးတင်တယ်လေဆုတော်လက်တော်ရောက်ဆင်ပြူတော်ရှိပါတယ်ဆိုပြီးတော့သွားတတော်ဦးတင်တော့ဆင်ဆရာကိုခေါ်ပြီးတော့ဆင်ပြူတော်ကိုလာဖမ်းတယ်။အိုးသူဟာလေမှုံမှုံညင်းညက်ချစ်ပြည့်နိုင်စွမ်းရှိပြီမဲ့ဟောကိုကြစ်တရားပြည့်ပြားမှာဆိုလို့အဖမ်းခံပါတယ်တဲ့အလောင်းတော်ဆင်ပြူတော်လေးကကဲဒီလိုနဲ့ပဲဆန်းသွားတဲ့အခါကျတော့ဟောဆင်ပြူတော်ကြီးဟာလေမြို့ဗရက်နန်းတော်ကြီးတဲကိုရောက်မသွားဘူးလားကြောက်ကူကြီးတဲမှာအမေနော်သားနဲ့အမေနဲ့ဥနုသာကွဲကွာပြီးတော့သွားခဲ့ကြရတယ်နော်အဲ့ဒါလို့ဆိုရင်သူတို့မိသားစုအချင်းချင်းပြိုကွဲသွားပြီဆိုတဲ့အခါမှာအမေလုံးတဲ့လူကတော့ရွှေမရှိခြင်းနေတိုက်မရှိကားမရှိရင်နေသားသမီးရှိရင်အမေရင်မှာပြည်စုံတယ်နော်သားသမီးမရှိရင်တော့အသေးနှလုံးမရှိသလိုဒါမိဘဖြစ်မှုမှသိမယ်နော်ပုဒ္ဒနံသာသမိဆိုသည်ကမာတာပိတုနံမိဘတို့ရဲ့ဟဒယင်စအသေးနှလုံးပါသည်သာသမိဆိုတာမိဘရဲ့အသေးနှလုံးပဲတယ်ဒါကြောင့်လေအသေးတမျှအသက်တမျှချစ်ရပါတဲ့သားရဲ့လို့အမေမပြောဘူးလားပြောပါတယ်ခင်ဗျာမိဘတို့ရဲ့အသေးနှလုံးဆိုတာသူများလားသာသမိလားသာသမိပါခင်ဗျာအဲ့ဒီတော့မြင့်မမြင့်စေဦးမာကြီးကသားရဲ့မိမိလို့ဒုက္ခိတဘဝကိုလုံကျွေးရတာပြင်ပန်းလို့သားရဲ့အမေကိုခွဲသွားပြီလားအမေကိုစော်သွားပြီလားအော်သူငါ့ကိုစော်သွားပြီ ਨੇ တူပါတယ်လို့သားနဲ့ခွဲရတဲ့အခါမှာအသေးတမျှအသက်တမျှချစ်ရတဲ့သားသမီးမရှိတော့အသေးမရှိတယ်လို့အမေမှခံစားရပါတယ်သားသမီးခွဲလိုက်ရတဲ့အချိန်မှာအသေးနှလုံးမရှိတယ်လို့ခံစားရတယ်ဆိုတာသူများရဲ့စိတ်လားအမေစိတ်ပဲလားအမေစိတ်ထဲမှာနော်အိုးစင်မြူတော်လေးကလည်းဟိုးရွှေအိမ်နန်းနဲ့ရွှေကျန်ငန်းနဲ့ရွှေဗိမှန်ကြီးထဲမှာထားတယ်နော်အိုးတခါတည်းပြီးကောင်းပေမော်ပေးဆိုတဲ့အစအစာတွေကိုကျွေးပြီမဲ့နော်အရှင်မင်းမြတ်တဲ့ကျွန်တော်မျိုးဟာအမေကလွယ်လို့နော်ဟောဒီရွှေရွှေနဲ့ရွှေကျန်ငန်းကိုလည်းကျွန်တော်မျိုးမမြတ်လို့ပါကျွန်တော်မျိုးအမြတ်လို့ရဆုံးသူကအမေပါဟောရွှေနှန်းကြီးရွှေအိမ်ရွှေနှန်းကိုမျက်နှိုးတာလားအမေကိုမျက်နှိုးတာလားဒါဆိုရင်ဦးစင်းတို့ပရိသတ်ကြီးကအမေကိုအိမ်ပေါ်လို့မဆက်ဆံနဲ့နော်မျက်နှိုးလို့ဖျားတဆူဘူးတလုံးလို့ကိုးကွယ်ပါနော်အလူကံပုပ်ကိုတို့လက်ဦးတဲ့မြတ်ဆရာထက်ကောင်းခင်မြမမျိုးတိုးလို့မှတ်ပါထိုးသူအဘေးမှာရှင်ညာတခြားမောင်းမရှာနဲ့နောင်အခါပူဇော်ရမယ်မိဘနပါအိမ်ဦးခန်းမှာပူဇော်ထိုက်တဲ့ပုဂ္ဂိုလ်နှစ်ဦးထူးနှစ်ပွားရှိတယ်။အဲ့ဒီပုဂ္ဂိုလ်ဒူးနှစ်ယောက်ကအမေနဲ့အဖေနော်။ဒါဖြင့်သူတို့ကောင်းတို့ဦးစင်းတို့ကိုးကွယ်ကြရမယ်။အိမ်ဦးနှတ်ဆိုတာမိဘနာပါ။အိမ်ဦးနှတ်ဆိုတာဟုတ်အရက်ပလင်းနေဟိုဓာကြီးတွေမှာဘာကြီးတွေလည်းမသိပါဘူးဟိုဘဲဦးနှလုံးကိုင်းတဲ့တက္ကမကြီးကိုးကွယ်တဲ့လူကကိုးကွယ်လို့အရက်ပလင်းကိုကိုးကွယ်တဲ့လူကကိုးကွယ်လို့နော်တခါကြီးတို့ကိုးကွယ်ရမယ်တခါမှကြီးတို့ကိုးကွယ်ရမယ်အိမ်ဦးနှတ်ဆိုတာသဘောပေါက်ရဲ့လား
အဲ့ဒါအိမ်ဦးနဲ့ဆိုတာမိဘကိုပြောတာကိုခုမိဘမှမသိပဲနဲ့ကြည်စားဟိုအရက်တော့တဲ့လူကြီးကိုကိုးကွယ်တဲ့လူကကိုးကွယ်လို့မှန်နေတာလားလွှဲနေပြီလားနော်ပုပ္ပဒေဝတာဝိသုဒ္ဓိနာနော်ဒီအိမ်ဦးနဲ့ဆိုတဲ့ပုဂ္ဂိုလ်ဟာမိဘနှစ်ပါးလို့ဖျားဟောခဲ့တယ်တခါကြီးတို့ကဟိုအရက်တော့တဲ့ဘဲဦးစားတဲ့မိန်းမတွေကိုသွားကိုးကွယ်နေတယ်နော်ကဲဒီလိုဆိုရင်ဥစဉ်ရဲ့ပြိတ္တကြီးတရားပြန်ရင်ဟိုအရက်ပလေးနေကိုကိုးကွယ်ရမှာလားမိဘနှစ်ပါးကိုကိုးကွယ်ရမှာလားအလူကံပုဂ္ဂိုလ်ထုလက်ဦးတဲ့မြတ်ဆရာထက်ကောင်းခင်မြမမျိုးဟိုတို့လိုမှတ်ပါထိုသူဟာဘယ်မှာရှိ냐တခြားမောင်မရှာနဲ့မောင်အခါပူဇော်ရမယ်မိဘနှစ်ပါးကိုးကွယ်ရမယ်အိမ်ဦးနှစ်ဆိုတာဘာနှစ်ပါးပါလဲနော်အဲ့ဒါကိုမသိရင်တော့အရက်ပလင်းကြီးကိုဟိုဗါလဲအဝတ်စအနီလေးဖြူလေးကခြိလိုက်သေးတယ်တော်တော်အသုံးမချတဲ့လူတွေပဲဟိုဥစဉ်တက္ကမကြီးကမလေးဟိုအုံတီးကြီးကိုရက်ခတ်တယ်အုံတီးကကိုးကွယ်စရာလားအုံတီးကမုန်းလို့စားရတဲ့ဟာလေအဲ့ဒါကိုရက်ခတ်ပြီးမလေးခြေခဏန်းလေးပေးပါအောင်လို့တောင်းတယ်အုံတီးကပေးမလားအုံတီးကအုံတီးပေါ့ဗျာမုန်းလို့စားပေါ့အခုအတိုင်မှာဆိုင်နဲ့ချိန်ပြီးတော့ရက်လေးခတ်သေးတယ်အမလေးနော်ကြည်အုံဒီကိုးခွေတဲ့လူကကိုးခွေလို့ဖခင်ပြောတာကအိမ်ဦးနဲ့ဆိုတာမိဘသဘောပေါက်ရဲ့လားအေးဒါကြောင့်မို့မိဘနှစ်ပါးကိုမြတ်လို့ပါအခုအရှင်မင်းမြတ်ကျွန်တော်ရဲ့ဘဝမှာရှူအင်းရှူနဲ့ရှူခြင်းငန်းကိုမမြတ်လို့ပါအမေကိုပဲမြတ်လို့ပါတယ်ဘသူ့ကိုမြတ်လို့လဲနာအမေကလေရဲ့ကျွန်တော်မျိုးဘာကိုမှအလိုမရှိပါ။အိုးအစဉ်ပြူတော်လေးရဲ့တိုင်းပြည်ရေးဟာအလုပ်တွေကများတယ်။စားအားရှိအောင်စားမစားပဲမနေနဲ့။ဩအရှင်မင်းကြီးရဲ့ပြောရပါတယ်ပြောထွက်ပါတယ်။အရှင်မင်းကြီးမှာအမေရှိမဲဆိုရင်အရှင်မင်းကြီးရဲ့အမေကငတ်နေမယ်။အရှင်မင်းကြီးဘယ်လိုပါစံနှုံးမျိုးကြမလဲ။နော်ဟိုစန္ဒရဏတောင်ချီမှာမြင့်မြင့်ကျွန်ုပ်ရဲ့မိခင်အိုကြီးဟာစားစရာမရှိတောက်စရာမရှိအတိဒုက္ခတွေရောက်နေမယ်အမေမစားရဘဲနဲ့အမေငတ်ပြန်နေတာကိုသိနေတဲ့ကျွန်တော်ဟာကျွန်တော်ရဲ့ရင်ထဲကိုဘယ်လိုပါစံမျိုးနဲ့ဘယ်လိုအစားအစာတွေကိုကျွန်တော်မျိုးချလို့ကြမလဲအမေမစားရတဲ့ရေကျွန်တော်လည်းမမျိုးကြပါမစားနိုင်ပါအမေငတ်နေမယ်အမေမစားရဘဲနဲ့ကျွန်တော်မစားနိုင်ဘူးတဲ့ကြည်တကကြီးတို့ကတော့ဟိုတယ်မှာသွားလိုက်မိုတယ်မှာသွားလိုက်အိမ်ကအမေကတော့ဗာစားရမှန်းတစ်ခါမှမစင်စားဘူးအခုဆင်လေးကတရိတ်ဆန်လေးနော်အမေမစားရရင်ကျွန်တော်မျိုးမကြဘူးဟာဦးစင်းတကကြီးကတော့ဂလုနဲ့မျိုးချနေတာလေမျိုးကြတယ်နော်အေးအခုတော့တရိတ်ဆန်တကောင်းတောင်းမှဒီအသည့်ရှိသေးရင်တကကြီးတို့တကမာကြီးတို့ဦးစင်းတို့အမေပေါ်မှာအဖေပေါ်မှာမတိသက်ဘူးလားတိသက်ပါတယ်နော်အဲ့ဒါ